ပျော်ရွှင်စွာငါတို့စိတ်တွေရေးတဲ့မျောလိုက်ပါခါတဲ့ချက်နှစ်ကူးတဲ့ချိန်လေးဒီစေကဆိုတဲ့စကားတွေပြေလည်းမနေကွာခါတဲ့ချက်နှစ်ကူးရောက်ပြီးဟေးဟန်ဆောင်တာတွေလည်းနေလိုက်ပါရင်ပို့ဖို့ရည်ရဆိုတော့ချမ်းတင်နာစွာလာပါပြထားစမ်းမင်းစိတ်ကရိုးရိုးသားသားတွေ့ပပညံလာနဲ့ဇလန်းလေးဒီချိန်မှာဘူးဆိုခွေယူလောက်တာပဲဒါတွေကိုချိန်ကုန်ခံပြီးမတွေ့ပါနဲ့ပျော်ရွှင်စွာဝင်လာခဲ့စမ်းတင်ချမ်းမှာရေတွေလိုရမတို့အေးသွားခါတဲ့ချက်နှစ်ကူးရောက်ပြီးဟဲ